ကိုအိမ်နားနေခြင်းပုံကိုတယ်လီဖုန်းကင်နေဆိုကိုမကင်ရရင်စိတ်ထဲမှာသိငယ်ကိုလည်းကင်မှုကြိုးစားလာကိုအိမ်နားနေခြင်းကတယ်လီဗီရှင်းဝယ်တယ်ဆိုရင်ကိုလည်းဝယ်ချင်ကိုအိမ်နားနေခြင်းလူကကားဝယ်စီးတယ်ဆိုရင်ကိုမစီးရရင်စိတ်ထဲမှာသိငယ်သိငယ်လာကိုကိုပြန်ကြည့်လာတဲ့အခါလောဘစိတ်တွေဒေါသစိတ်တွေမနာလိုစိတ်တွေဝန်တိုစိတ်တွေဖြစ်ပေါ်လာဒါတွေအကုသိုလ်တွေဖြစ်တယ်ကိုအတွက်အကျိုးရှိလားဆိုဘာအကျိုးရှိကိုချိန်နေရကိုချိန်နေပဲကိုကြည့်ရငါဟာတယ်လီဖုန်းဝယ်ခိုင်းနိုင်တဲ့အခြေအနေရှိသလားဝယ်ခိုင်းတော့ငါမှဘလို့အသုံးရတယ်လဲတယ်လီဗီရှင်းဝယ်ကြည့်နိုင်တဲ့ငါမှစီးပွားဥစ္စာအခြေအနေရှိလားမရှိရင်သူများဝယ်တာနဲ့ငါဝယ်ရမှာလားဆိုတဲ့အတွေးမျိုးသိပြီးတော့မရှိကြဘူးလောကလူတွေဟာဂျုံဆက်လို့ခေါ်တယ်အိမ်နားနေခြင်းရဲ့အနေထားကိုကြည့်ပြီးတော့ရှင်ပြိုင်ဖို့ကြိုးစားကြတာပဲများတယ်ပေါ့အဲ့ကြရင်ဘလောက်ကုန်ကုန်အရွာတွေမှာရှင်ပြိုင်တာတခုရှိသေးတယ်အေးသူတို့လူတော်ကဝတ်သားကျွေးတယ်နော်ငါလူတရေချင်နဲ့ငပိကျော်နဲ့တော့မရဘူးဝတ်သားကျွေးမှာရှင်ပြိုင်မှုတွေလေရှင်ပြိုင်မှုတွေကောင်းတဲ့ပဲရှင်ပြိုင်တာလည်းရှိတယ်မကောင်းတဲ့ပဲရှိတယ်များတော့အဖြစ်လူတွေဟာကုသိုလ်ပဲရှင်ပြိုင်တာနဲတယ်ဂုံလုံးဖို့အတွက်ပဲရှင်ပြိုင်ကြတာများတယ်အဲ့ဒီလိုများတဲ့စိတ်တွေဟာကုသိုလ်စိတ်တွေလားအကုသိုလ်စိတ်တွေလားအကုသိုလ်စိတ်တွေ